ရှင်ထူရတာကုစု24နိုင်ကျော်သွားပါပြီဘလို့မှဟိုခန့်ဟိုနာကျင်တာတွေမရှိပါဘူးနောက်ထပ်3ဘတ်ဆိုလို့ရှင်မှာကျွန်တော်တို့ကနောက်ထပ်ဒုတိယတစ်ချိန်ပေါ့နော်ကောက်ွက်ဆေးကိုထိုးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီကနောက်ပိုင်းဘလို့တွေရှိလဲဆိုတော့အခုဒီနေ့နောက်ပိုင်းမှာကျွန်တော်ထည့်ပြီးတော့အသေးစိတ်တွေပြောသွားပါမယ်ဒီနေ့ကတော့ယောဂပိုးကုစစ်တဲ့သူကတော့အယောက်80ရှိပါတယ်ပြီးရင်းမှာ64ယောက်ဖြစ်ပြီးတော့ပြီးပက16ယောက်ဖြစ်ပါတယ်ဒါကြောင့်မလို့ကိုဗစ်ကာလတစ်ဆောင်လုံးကူးစက်ခဲ့တာ16,031ယောက်ဖြစ်ပါတယ်။ကူးသားလို့ပျောက်ကင်းသွားတာ25,324ယောက်ဖြစ်ပါတယ်။အသက်ဆုံးရှုံးတဲ့သူမရှိပါဘူး။ဆေးရုံမှာကူးသားခံယူနေတာတော့ဆေးရုံတွေမှာ543နဲ့ယာယီဆေးရုံတွေမှာ81ယောက်ဖြစ်ပါတယ်။ဒါကြောင့်မလို့စုစုပေါင်း624ယောက်ရှိပါတယ်။အခုနောက်တစ်ချိန်ကိုထပ်ပြီးကြည့်မယ်ဆိုလို့ရှိရင်ဒီနောက်တစ်ဆုံးဖြစ်ပေါ်တဲ့ဟာကျတော့21,994ယောက်ပေါ့နော်စုစုပေါင်းယောဂဖြစ်တဲ့တော့အဲ့ဒီထဲမှာတော့24နိုင်မှာပြီးခဲ့တဲ့24မှာ80အယောက်80ပိုးကူးတယ်အဲ့ဒီ80တဲမှာဆိုလို့ရှိရင်ဆေးရုံကိုဆေးကံနေမကောင်းလို့လာပြလို့တွေ့ခဲ့တာ28ယောက်ရက်ွက်တဲ့စီးပြီးတော့တွေ့ခဲ့တာပေါ့နော်စစ်ဆေးပြီးမှဆိုတာ36ယောက်ပြီးပါကရောက်လာတဲ့ quality နဲ့မှာနေတာ16ယောက်ဖြစ်ပါတယ်ဆက်လက်ပြီးတော့ဒီအဓိကပေါ့နော်ဒီပိုးကူးစက်တဲ့အရာတွေဘလောက်ဘလို့ခွဲထားတယ်ဆိုတော့3ခုအုပ်စုကိုကြည့်မယ်နော်စမူစာခွန်ရဲ့ဘန်ကောက်ရဲ့တခြားခရိုင်နေပေါ့နော်အဲ့ဒီခုဖြစ်လာတဲ့အထက်မှာစမူစာခွန်က19ယောက်ဖြစ်ပါတယ်ဒါဆိုလို့ရှိရင်အားလုံးဖြစ်ပွားမှုရဲ့30ရာခိုင်နှုန်းနီးပါးဖြစ်ပါတယ်ဘန်ကောက်ကတော့300ရာခိုင်ဖြစ်ပြီးတော့တခြားခရိုင်တွေအားလုံးပေါင်းစုစုပေါင်းက43ယောက်ဖြစ်ပါတယ်အဲ့ဒါကတော့68ရာခိုင်နှုန်းပေါ့နော်စမူစာခွန်ကကျတော့တခြားဒီဒါကြောင့်မလို့ဒီစမူစာခွာတော့88ရာခိုင်နှုန်းပေါ့နော်အလုံးဖြစ်ပေါ်တာဘန်ကောက်က4ရာခိုင်နှုန်းနဲ့ကျန်တဲ့ခရိုင်တွေက18ရာခိုင်နှုန်းကျော်ကျော်ရှိပါတယ်ဟုတ်ကဲ့ဆက်လက်ပြီးတော့ဒီ graph ကိုကြည့်ရအောင် the graph မှာကျွန်တော်တို့ဒီ queen စင်းပြီးတော့ရှာဖွေထားတဲ့ဆက်လက်လှုပ်ဆောင်နေပါတယ်အခုလည်းအခုထိလည်းတွေ့ပိုးကူးစက်တာတွေ့နေရပါသေးတယ်အထူးသဖြင့်တော့ဒီအလုံးယုံသေးတွေပေါ့နော်ဒါပေမဲ့အခုရှာဖွေတဲ့အချိန်မှာ second hand ပဲကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုနေမကောက်လို့လာပြတာလည်းဟို second name ပဲဖြစ်ပါတယ်ဒါဘာကိုပြလဲဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့စိတ်တက်တာရပါတော့နည်းနည်းလေးဟိုပေါပေါပါပါလေးဖြစ်လာတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ပေါ့နော်ကျွန်တော်တို့သိကြတဲ့အတိုင်းပဲလူတယောက်ကူးတယ်ဒါကိုကျွန်တော်တို့အသေးချာလိုက်ကြည့်တာမရှိဘူးကူးတာလာမရှိဘူးဆိုရင်အများကြီးပြန့်သွားနိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဟိုထိန်းချုပ်တဲ့စနစ်တွေကိုတည်တည်ချာချာလုပ်ပါနေဖြစ်တယ်အခုလိုမျိုးဖြေလျှော့ချက်တွေလုပ်တဲ့အခါမှာတယောက်ဦးချင်းစီရဲ့ဒီသောရှောက်ကိုကြည့်ရှုသောရှောက်မှာအင်မတန်မှအရေးကြီးတယ်ဒါကြောင့်မလို့နှာခေါင်းစီးတွေနော်နှာခေါင်းစီးတွေအင်မတန်အများအားစီးတော့ဘုရားအင်မတန်အရေးကြီးပါနဲ့ဆက်လက်ပြီးတော့ဒီပြည်တွင်းထဲမှာရှိတယ်64ယောက်ဘယ်ကနေလာလဲဆိုတာကြည့်မနဲ့ပြည်တွင်းထဲမှာ64ယောက်ပိုးကူတယ်အဲ့ဒီကတော့နေမကောင်းလို့လာပြတာ28ယောက်နော်အဲ့28ယောက်ကဘယ်ရလဲဆိုရင်19ယောက်ကစမူစာခွန်အားလာတယ်ဒီထဲမှာဆိုလို့ရှိရင်မြန်မာနိုင်ငံသား9ယောက်ထိုင်းနိုင်ငံသား12ယောက်ဆိုတော့မြန်မာနိုင်ငံသားပိုနေတယ်ပေါ့နော်တမ3ယောက်တွေ့ရတယ်တမဆိုလို့ရှိရင်ရှစ်လခလေးတွေတောင်ပိုကူးနေတာကိုတွေ့ရမှာဖြစ်ပါတယ်နဂုံပထဝ2ယောက်ဘန်ကောက်က2ယောက်အဲဘန်ကောက်မှာဆိုလို့ရှိရင်လည်း12နှစ်သားလေးတယောက်ပါတယ်ချုံဘူးလေးက1ယောက်ပါတယ်လဘူးလေးက1ယောက်ပါပါတယ်ဒီ queen စင်းပြီးတော့မှာပေါ့နော်ပိုးကူးဆက်ခဲ့တာကိုဆက်လက်ကြည့်မယ်ဆိုလို့ရှိရင်သူက36ယောက်ရှိတယ်အဲ့ဒါ36မှာပထမဌာနီက35ယောက်ဖြစ်နေတယ်အဲ့ဒီ35ယောက်ထဲမှာမြန်မာနိုင်ငံသား31ယောက်ပါဝင်နေတယ်ထိုင်းနိုင်ငံသား4ယောက်ပါဝင်တယ်ဒီကြောင့်ဒါကြောင့်မလို့ပထမဌာနီမှာမြန်မာနိုင်ငံသားတွေအများကြီးဖြစ်နေတာကိုတွေ့ရမယ်နော်အဲ့ဒီမှာဆိုရင်တစ်နှစ်သားကလေးလေးတောင်ယောက်ျားလေးတောက်ပါတယ်နော်ပိုးကူးနေတာနှုတ်ထဘူးလေးက1ယောက်ဖြစ်ပါတယ်အဲ့ဒီနှုတ်ထဘူးလေးမှာတွေ့တာလေရက်ွက်တဲ့ဆင်းပြီးတော့ရှာခဲ့တာနေတွေ့ခဲ့တယ်ပေါ့နော်နောက်တစ်ခုဆက်လက်ပြီးတော့ပြည်ပဝင်ရောက်လာတဲ့ဒီ state quarantine နဲ့ပတ်သက်တာကိုစစ်ကြည့်ရအောင်ဒီ state quarantine မှာဆိုလို့ရှိရင် Nigeria 2ယောက်လာတယ် UK က2ယောက်လာတယ် Qatar 2ယောက်လာတယ် Bahrain က2ယောက် Arab က2ယောက်လာတယ် Switzerland က1ယောက်တောင် Africa 1ယောက်နဲ့ US က2ယောက်ဖြစ်ပါတယ်ခုမနေ့ကတော့ကျွန်တော် EOC နဲ့ဒီကျန်းမာရေးဝန်ကြီးဌာနနဲ့အစည်းအဝေးထိုင်ဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ဒီဒေါက်တာ PS ကူတို့ဦးတော်မတို့နဲ့ကျွန်တော်တို့ဒီကျန်းမာရေးဝန်ကြီးဌာနဝန်ကြီးတွေနဲ့ကျွန်တော်တို့အစည်းအဝေးတွေဆွေးနွေးဖြစ်တယ်ပြောဖြစ်တယ်အခုကျွန်တော်တို့ပြောဖြစ်တာကတော့ဒီယောဂဖြစ်တဲ့သူတွေเนาะပြပနေဝင်ရောက်လာတဲ့တခြားနိုင်ငံသားတွေပေါ့เนาะ
ปฐมใบมาปฐมยาวๆชิงกูจะนอรู้โพสไลด์เด็กขามาโพกูลาเราตัวมาโพชินีได้ปะเนาะปฐมกันนาอุตส่าห์สไลด์ดามาโพโพกูเสด็จเอาตัวเนี่ยเลยแต่จำมือรู้จะนอรู้ตัวเย่ดีสาวยาสานันเนี่ยปะเนาะยอกาโพมชิวเซซบีดาสุดเลยสาวยาสานันเนี่ยเป็นเราต้องยงจียามเลยสุดนะปัตตานีมีคนเห็นเช่นอะไรแต่เกลือดาตัวสาวยายงมีจะนอรู้กวนทีมเราเข้าสิ่งเป็นรูปเช่นเลยปะเนาะแต่จะนอรู้เสร็จไปเนาะสัตว์ละใบมาโปกูเสด็จเอาได้เช่นจีเมนะจันนโรว่าแต่จำมือดีจันนโรนี่เนี่ยตอนนั้นควอเรนตีนตั้งมาแต่เยกูชอช้ามาแล้วเป็นล้อมเลยส่วนนั้นเปลี่ยนเต็มเปลี่ยนปัตตาบิดจันนโรอัดตัวตีใจดีส่วนนู้นแกได้พอเป็นล้อมส่วนจันนโรว่าที่เช่นเลือดอยู่นะกองลูกเปลี่ยนตรงแต่ตัวสัตย์เย็นนี่มาโปจะช่วยสูรุษีท้าเจ้าหนีแล้วสัตย์เย็นนี่มาโปด้วยเราด้วยอะไรแต่จำมือจันนโรว่าสัตย์เย็นนี่อยู่ชอบลุ่มพิจิตรบ้าบุเขาแกแต่ในงานลงมาปกุศลับลูชีเลยสุดาจันนโรสจิเมนะปีเกเรนั่นสัตย์เตียนี่นั่นสักคนเนี่ยเนาะไอ้ที่ยึดตัดบ้ามาสุลูชีท้ายในงานมาบอกเลี้ยจ้าเนาะเลี้ยมีบังมาสุลูชีปกุศลับสาสุสักกุขยันเนาะไอ้ที่บ้ามาจารสักเช้าขยันแบบจันเนาะดามแม่กุสุลูชีเช็คขยันบ่เนาะดามแม่กงลูปกุเคราเปลี่ยนจิเมสุยเช้าสมเนี่ยต้องขยันพี่ป่าเลยตลาดดีๆบ่เนาะโจที่ตลาดตรงหัวน้าสังไงตรงหัวน้าเสียเปล่านะที่ตลาดมาปุ๊กมากูแก่บุสโลชีเป็นนักขยันชีเลยสุดาจันโรสเลจียามไหมเนาะผิวยาวก็รอผิวยาวสเลียขยันอาปุ๊กมากูแก่เลยขยันบ่เนาะน้าเสียแต่ไหนมาปุ๊กกูแก่แล้วมาด้วยแก่บุสโลชีเรามีกูยาวเนี่ยพิจารณาเลยเนาะบางจังโรที่มีกูยาวตัวเลยสุดาผิวเนี่ยเนี่ยนิสัยเด็ดเปล่าเนาะเนาะยาวเลี้ยวจะนอนรวนน้าไปมาเปลี่ยนไปด้วยหรือเปล่าไหมเส้นยาวบ่เนาะไอ้สังหารยาการนี้นั่นเสียชีด้วยปูมาด้วยแก่ร้อในนักขยันชีบาร์เลยคนนี้อันนี้จะพักการนี้นับไปที่บ่เนาะปูกูดำด้วยบุษย์ละวายเอาเนี่ยจะบาร์เลยร้อนงาขยันชีบาร์เลยต้องยาการนี้เช้าเย็นที่มาปูกูสักแก่เลยฮะจะร้อเลยมวยเอาเนี่ยจะวิเศษขยันชีบาร์เลยร้อนจะนอนเปลี่ยนมีโชคบีบจับจะร้อนเช้าเลยดีมันก็ซีวายจันโอซีวายถ่ายแกเลยจะเอาในปัตตานีสั่นเลยน่าท้องจีบ้าโอเคจันโอดีสอบข้อสอบข้อเย่หนูใจยังมุ่งผิดเด้นเนาะมิสเตอร์จันโอรูปเยอะตู้รูปเยอะตัวละปนอดเกล้าจันโอซีวายมาสวยสั่นเลยจะนิ่งหนึ่งเลยจันโอรูมันน่าอยากบ้าบุดีมันเนี่ยกากวซีเนี่ยปัตตบิทูเลยกากวซีทูนั่นเนี่ยปัตตบิจันโอรูปเยอะเยอะพิจารณาเลยนะดีแล้วถ้าวันจีเยอะดีในงานวันจีที่กงลงบ่อนเนาะวันจีชกตีกันนี่พี่ด้อดูวันจีชกตีเนี่ยจันโอรูว่าไว้มีด้ออาเปจ่าเลยดาวดาปองแมนโซลูชันด้อนัสเตตูนับยูเดทูไปแล้วบ่อนเนาะมันเนี่ยด้อดาวดาเรกูได้ทูไปบ่ได้มันเนี่ยด้อทราบพี่ด้อท้ายแต่ในงานเราจันโอรูกากวซีพิจารณาไปถ้าเราเนาะมีกองลงสีมาทุบยาลับเช็ปอะไรถ้ามันเนี่ยสโลชีวันที่เช้ากูรายงานเราถ้าตัดเด็บเช่นเรามาทุบไปอะไรจะนอนเล่นสีอะไรโอเคจะนอนเราดีกากว่าเสียทุเรศเนาะแต่ช้ากากว่าเสียเร็วน่าจะมุ่งมั่นอุตส่าห์เอาตัวยาอะไรแต่จะนอนตัวยาเล็กเช่นปอนเนาะเสร็จปีเนาะดีกากว่าเสียเร็วกองลงชิยาลอะไรกากว่าเสียท้ายแต่ในงานเราบลูพี่อะไรเดือดสุราเนี่ยแต่ไปพยาบาลไหมแต่ยันนี่มาบ่เนาะที่คุณที่ยันนี่มาปาริมยาชิเลสุราเนี่ยแต่ไปจันโอเคเช่นไหมมาจันโอที่กากว่าเสียต้องนั่งบ่เนาะนักของปัทวาต้องนั่งง่ายบ่เนาะลาบุรีนัทท้าวง่ายบ่เนาะสมุทรสงครามนัทท้าวบ่นนทบุรีดี XA สุบิโรกันแอมพอมาพิจารณากันเนาะจันโอโรกันตีชาได้กันแอมยี่ตัวมาตีลูกบ้าอะไรเอาจันโอโรดีวันจะไม่วันจีทานาพิจารณาลุยสินะจันโอแท้แท้ไปบ้างไหมสมุปรากันเช่าถามบ่เนาะสกาวเจปังเก้าก็เราต้องเนี่ยเช่าอย่างยาบาร์เลยสมุสาคมาตะต้องอะไรเราจะยาตัวบาร์เลยกาวเจด่าเราจันโอโรดีสั่งเล็บบีร์อัปเดตตีนี่กูจะไม่วันจีทานาเต็มใจเราจะนอนรู้สาวแบบไหมดาบยังพูดกันเนี่ยสมุยเลยไปที่เตยนี่มากักเวสียามเลยจะนอนรู้ติดชาบาร์เลยที่ดาบยี่มอนอ่ะแต่ใช่
more prom application มาဆိုလို့ရှင်ကျွန်တော်တို့ဝင်ကြည့်ခဲ့တယ်မနေ့ကဆယ်နိုင်မှာဘယ်ဘာဘာတွေ့ရလဲဆိုရင်ဒီကောက်ွက်ဆေးထိုးလိုက်တဲ့ဥရေပေါ့เนาะ more prom ဆိုတဲ့ဒီ application နဲ့မှာတွေ့ရတာတော့ပို့ဒီကောက်ွက်ဆေးထိုးတဲ့သူက319ယောက်ဖြစ်သွားပါပြီအဲ့ဒီထဲမှာဆိုရင်နိုင်ငံတော်ဝန်ကြီးချုပ်တွေလည်းပါပါတယ်ဒါစုစုပေါင်းထိုးပြီးတဲ့ဥရေပေါ့เนาะဒီ319ယောက်လုံးမှာဒီပြင်းထန်တဲ့ဘေးထွက်เนาะယောဂလက္ခဏာဆိုးကျိုးတွေမတွေ့ရပါဘူးမနေ့တုန်းကလည်းတယ်လီကွန်ဖရင့်နဲ့ကျွန်တော်တို့အစည်းအဝေးထိုင်ပြီးတော့ smooth talk အကြောင်းကျွန်တော်တို့ဆွေးနွေးခဲ့တယ်မနေ့ကလည်းဒီ smooth talk ကပေါ့နော်ပထမဦးဆုံးဈေးဦးဖောက်ကနအုံးနေနဲ့ဈေးဒီကကောက်ွက်ဈေးထိုးသွားပါတယ်ဒီပထမဦးဆုံးကျွန်တော်တို့3000ကျော်မှာဆိုလို့ရှိရင်ဒီကောက်ွက်ဈေးရေအတွက်3000ကျော်မှာအဓိကဦးစားပေးပြီးထိုးသွားမှာတော့ဒီစတမ်းမရေးဝန်ထမ်းတွေပေါ့နော်အဓိကအယောက်8000ကျော်ရှိပါတယ်ဒါအပြင်ဒီအော်ဆိုမော်ဆိုတဲ့ဒီစတမ်းရေးစေတနာဝန်ထမ်းက2000ပါမှာပေါ့နော်ဒါအပြင်တခြားပေါ့နော်သက်ဆိုင်ရာတွေပေါ့ဒါအပြင်ကိုခန္ဒီယောဂအခန်းရှိတဲ့လူက16000ကျော်ပေါ့နော်ပြည်သူတွေ5000ကျော်ပါမယ်အားလုံးပေါင်းစုစုပေါင်းတော့3000ကျော်ပေါ့နော်ဒါဒီ Sinovac ပထမဆုံးရောက်လာတဲ့အဖွဲ့မှာကနဦးဦးစားပေးမဲ့ထိုးမဲ့သူတွေကိုကျွန်တော်ပြောသွားတာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့တော့ဒီကောက်ွက်ဆေးတွေကိုအချိန်နဲ့တပြေးညီရောက်ရှိသွားအောင်ကျွန်တော်တို့ကတော့စူးစမ်းသွားမှာဖြစ်ပါတယ်အခုရောက်လာတဲ့ကောက်ွက်ဆေးရဲ့အရေးအတွက်ကလည်းသိမ့်မများပါဘူးကျွန်တော်အရင်ပြောမယ်နော်ဒီကောက်ွက်ဆေးထိုးရဲဆိုတာကောက်ွက်ဟိုအရင်ရောကျွန်တော်တို့နိုင်ငံမှာလူဦးရေအများကြီးရှိတယ်အဲ့တော့ဒီ3000ကျော်လေးထိုးတာနဲ့ယောဂကာကွယ်ဖို့မဖြစ်လာနိုင်သေးပါဘူးဒါကြောင့်မလို့အရေးကြီးတော့တော့ကိုတကူရေတတ်ရှင်ရေကျန်းမာရေအရေးကြီးပါတယ်နှာခေါင်းစီးတက်ဖို့လိုတယ်ခက်ခွက်ခွာနေဖို့ဆိုတာဒါအရင်အရေးကြီးတဲ့အချက်တွေပဲဖြစ်ပါတယ်ဒါကျွန်တော်စုမစားခွန်နဲ့ပတ်သက်ပြီးပြောဆိုဆွေးနွေးဖြစ်တဲ့အကြောင်းဖြစ်ပါတယ်နောက်တစ်ခုကတော့ဒီကျွန်တော်တို့ဒီဖြေလျှော့ရေးနီးဖြူဟာနေနဲ့ပတ်သက်ပြီးတော့ဒီဖြေလျှော့တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီပြောဖြစ်ခဲ့ပါတယ်ဘာတွေပြောလဲဆိုလို့ရှိရင်စုံစာခွန်အောင်အကြောင်းကြားလာတာတွေရှိတယ်ဒီစုံစာခွန်မှာကျွန်တော်တို့ဘာပန်းစီယူပုံစံနဲ့ဘယ်လိုထိန်းချုပ်အောင်လဲဆိုတာဘယ်လိုတွေသူတို့ရဲ့ဒီကိုခန္ဓာခုခံအားတွေဘယ်လိုရှိလဲဆိုတာကျွန်တော်တို့စစ်ဆေးကြည့်ခဲ့တယ်ဒီနေ့မှာအစီရင်ကျွန်တော်တို့ရခဲ့တာပေါ့နော်အစီရင်ခံချက်တွေကိုတွေးခဲ့ရတာဘာတွေတွေးရလဲဆိုရင်ဒီလိုဘာဘင်စီဆိုတဲ့အဗျူဟာကျွန်တော်တို့နှစ်ပတ်ကြာကြာလောက်ပြီးတဲ့အခါမှာဘာတွေဘယ်လိုအကျိုးဆက်တွေရလဲဘယ်လိုအကျိုးရှိတယ်ဆိုတာကိုတော့အဖြေတိကျဟိုကျွန်တော်တို့ကိုမပို့လာသေးဘူးဟုတ်ကဲ့အဲ့ဒီလိုရလာပြီးတဲ့အခါကြာလို့ရှိရင်ဒီကျန်းမာရေးဌာနနဲ့ခရိုင်မှုတွေကျန်းမာရေးမှုတွေအဖြေရလဲဆိုလို့ရှိရင်ခရိုင်ဝန်ပေါ့နော်အာပို့မယ်ယာယီခံဝန်စီပို့ပြီးရင်ကျွန်တော်တို့စီကိုအကြောင်းပြန်လာမှာဖြစ်ပါတယ်ဟုတ်ကဲ့အခုလောလောဆယ်မှာတော့တည်င်းအချက်လက်တွေကကျွန်တော်ပြောချင်တာကဟိုမိဘပြည်သူတွေအနေနဲ့တစ်ခါလေးကြာရင်ဟိုအချင်းနားထောင်အောင်မှာနားမလည်မှုတွေရှိပါတယ်ဒါကတော့ကျွန်တော်ကိုယ်တိုင်လက်ကုလောဆယ်မှာတိတ်နာနားမလည်သေးတာတွေရှိပါတယ်အဘိလို့လဲဆိုတော့အချက်လက်တွေအများကြီးရှိတယ်ဒီโอเคဒီကောက်ွက်ဆေးနဲ့ပတ်သက်ပြီးတော့ထိုးပြီးလို့ရှိရင်ဘယ်လိုရှိလဲမရှိလဲဆိုတော့တည်းနောက်ပိုင်းမှာအသေးစိတ်လိုက်မယ့်အချက်တွေဖြစ်ပါတယ်ဆက်လက်ပြီးတော့ဒီအထက်တန်းအကြောင်းနေပေါ့နော်အထက်တန်းအကြောင်းဒီကိုရန်နေပေါ့ကိုရန်နဲ့ညီမတဲ့အကြောင်းတွေကိုဘလို့စာမွေးဝင်ဝင်ခွေဖြေမှာနဲ့ပတ်သက်ပြီးတော့ဘလို့လုပ်မလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့တင်ပြလာတာရှိပါတယ်ဒါအခြေခံပညာရေးရအခြေခံပညာရေးဦးစီးဌာနနဲ့ကျွန်တော်တို့ကိုဒီလှုပ်ဆောင်ရမယ့်အချက်တွေကိုကျွန်တော်တို့ကိုစီရင်ခံပြလာတင်ပြလာတာပါဖြစ်ပါတယ်အခုကျွန်တော်ပြောချင်တာအခုဒီဝင်ခွေလာပြင်မှာကျွန်တော်1000ကျော်ပေါ့နော်1000 3000လောက်ရှိပါတယ်
ไอ้มาโซลูชั่นดีอิมแพคอาซาอูมาบ่เนาะไทม์บ่เนี่ย6624เนี่ยရှိတယ်ဟောဒီဒီဒီ half 5နဲ့8ကအဆောင်မှာလဲဒီဒီအဆောင်ဦးမှာလဲ6600ကျော်ရှိပါတယ်အဲ့တော့အဆောင်ဆိုလို့ရှိရင်တော့ဒီအဆောင်ဦးတစ်ခုမှာလုံလောက်တယ်အခုကျတော့အဲ့ဒီနေရာမှာတစ်ခုနဲ့တစ်ခုအကွာဝေးထားရတဲ့အတွက်ကြောင့်မလားအကွာဝေးနေအဆောင်နေရာပေါ့เนาะအဆောင်ဦးကိုနှစ်ခုသုံးလိုက်ရတယ်ပုံမှန်ဆိုလို့ရှိရင်ကလေး10,000နဲ့3,000ဖြည့်တယ်ဆိုလို့ရှိရင်မိဘတွေကလည်းလိုက်ကြတယ်ပေါ့အများဖြစ်မိဘတွေကလည်း2,000-2,000လိုက်ကြတယ်အဲ့တော့လူတွေက3,000လောက်ရှိသွားတယ်ဒါကြောင့်မလို့လူသိပ်သည်မှုပေါ့နော်လူထုထက်မှုအများကြီးဖြစ်သွားတယ်ဒါကြောင့်မလို့ဒါကြောင့်မအခြေခံပညာရေးဦးစီးဌာနနေပြီးတော့တို့ကဒီအပေါ်မှာဘယ်လိုကင်တွေဖြည့်ရှင်းမယ်ဆိုပြီးတော့အာစီဇန်တွေချမှတ်တယ်အတံလို့အဆောင်ကိုအဆောက်ဦးကိုနှစ်ခုကိုသုံးလိုက်တယ်ပြီးလို့ရှိရင်အဲ့မှာဘာထပ်ခွဲလဲဆိုရင်ယောဂအဖြစ်များတဲ့နေရာဒေသခရိုင်ကလာတယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲအနီရောက်ခရိုင်ပေါ့နော်ဘယ်လိုကနေလာမလဲဆိုတာကိုသူတို့ကအခန်းတွေခွဲလိုက်တယ်ပေါ့နော်ဒီလိုခွဲတယ်ဆိုတာကတရားနဲ့တရားကိုနှိမ်ချတာထင်သေးလို့မဟုတ်ပါဘူးဒါယောဂထိန်းချုပ်ဖို့အတွက်အသေးစိတ်ကျွန်တော်တို့လုပ်ထားပါတယ်ဒါပြီးလို့ရှိရင်တစ်ခုနဲ့တစ်ခန်းနဲ့တစ်ခန်းကလည်းဒီဒီထိုင်းတဲ့နေရာတိုင်းကတော့အကွာဝေးကိုတောင်းတဲ့အကွာဝေးကိုကျွန်တော်သတ်မှတ်ရမှာဖြစ်ပါတယ်။တခြား54ခရိုင်ကကြတော့ဒီအခန်းပေါ့နော်အခန်း5အခန်း10ပေါ့နော်အဲ့ဒီအထီးကကြတော့ဒါ50ကျော်ပေါ့နော်ယောဂသိမ်းမဖြစ်တဲ့ခရိုင်ပေါ့နော်အစိမ်းရောင်အဖွဲပေါ့ပြောမယ်ဆိုအစိမ်းရောင်နယ်မြေသတ်မှတ်ထားတဲ့ခရိုင်ဆိုလို့ရှိရင်အခန်း10ကနေ5အထိကိုအဲ့မှာသွားဖြည့်ခိုင်းပါမယ်။ကျန်တဲ့ခရိုင်တွေကြတော့ကျွန်တော်တို့သတ်မှတ်ထားတဲ့နေရာမှာဖြည့်ရပါမယ်။ဒါကြောင့်မလို့ဒါအပြင်ပေါ့နော်တကူးချင်းစီရဲ့ကျန်းမာရေးတတ်ရှင်းရအင်မတန်မှအရေးကြီးပါတယ်။ကျွန်တော်တို့ကစားရရောက်ခြင်းကိုအာဒီကိုပူခြင်းကိုတိုင်းပါမယ်။ဖျားနေလို့ရှိရင်တော့ဝင်ခွင့်မရပါဘူး။မိဘပြည်သူမိဘလိုက်လာမယ်မိဘတွေကိုလည်းနည်းနည်းလေးဟိုရှော့ချစေချင်ပါတယ်။နော်တကယ်လို့အမေရောဖေရောလိုက်လာမယ်ဆိုဖြစ်နိုင်ရင်တော့တယောက်ပဲလာပါလို့ကျွန်တော်တို့တောင်းဆိုချင်ပါတယ်။ဘာလို့လဲဆိုဒါမေကွန်းစာမွေးဖြည့်တဲ့အချိန်ပေါ့နော်မနေ့တည်းကညနေအထိစာမွေးဖြည့်ရတာဖြစ်ပါတယ်။မနေ့၈နိုင်ညနေ၄နိုင်အထိပေါ့နော်။အခုကျွန်တော်တို့ကဖြည့်စာမွေးဖြည့်တဲ့အချိန်ကိုလည်းကျွန်တော်တို့ short ချလိုက်ပြီ။တကယ်တမ်းဖြည့်တာပေါ့နော်၉နိုင်ရန်ညနေ၄နိုင်အထိဖြစ်ပါတယ်။၁၇နိုင်လောက်မှကျွန်တော်တို့ break time ပေါ့နော်နားတဲ့အချိန်ခဏပေးတယ်။နိုင်ဝက်ပဲပြီးတော့ဆင်းစားပြီးတာနဲ့ချက်ချင်းပြန်ဖြေရမှာဖြစ်ပါတယ်။ဘာဖြစ်လို့တော့တချို့ဆိုလို့ရှိရင်တနာရီလောက်ဆိုရင်နားပြီးလို့ရှိရင်မိဘတွေနဲ့သွားစားတာပါညာဒါတွေအဆင်မပြေဘူးပေါ့နော်။ဒါကြောင့်မလို့နေ့လယ်စာထမင်းစားချိန်ကိုနိုင်ဝက်နဲ့သတ်မှတ်ပြီးတော့အမြန်ဆုံးအချင်းချုပ်ပြီးတော့လောက်အောင်မှဖြစ်ပါတယ်။ဒါကြောင့်မိဘတွေကလာပုံမယ်ညနေဆိုလာတခါတည်းလာကြုံရုံပါပဲ။အဲ့လိုအစီအစဉ်ကိုကျွန်တော်တို့ဖြစ်အောင်ဒါကြောင့်မလို့အဆောင်ဝဲဖြည့်ချိန်ကိုမြန်အောင်လုပ်လိုက်တယ်ပြီးလို့ရှိရင်တခါလေတို့ဓာတ်လျှောက်ဖြည့်တဲ့ပုံစံမျိုးဖြစ်သွားတယ်နေ့လေအချိန်မှာတို့ဒီအစားအသောက်တွေစီစဉ်ပေးမှာပေါ့နော်ဒါအပြင်ကျောင်းသူကျောင်းသားတွေစုစုယုံဖြစ်မှုလည်းကောက်ကွက်ဟိုရှော့ချရမှာဖြစ်ပါတယ်ဒါအပြင်တောက်ရည်တောက်တာလည်းအင်မတန်မှအရေးကြီးပါတယ်ဒါအပြင်ဒီသူနာပြူတွေဆရာဝန်တွေပေါ့နော်ဒီစေကူတိုင်းအဖွဲ့တွေအကုန်လုံးကလည်းအစင်သစ်စောင့်နေမှာဖြစ်ပါတယ်အနီးကကြည့်မှာဖြစ်ပါတယ်ဒါအပြင်ဒီအသေးစိတ်ကိုဒီအသေးစိတ်ပေါ့နော်ဒီရောက်လာလို့ရှင်ဘလူတွေဆက်စည်းမလဲနှာခေါင်းစီးတက်မတက်အပြားတိုင်းမတိုင်းပြီးအဝင်းနာထွက်တာဒီဆောင်ဝက်ခန့်ဝင်းနာထွက်တာတွေအကုန်လုံးကိုစောင့်ကြည့်မှာဖြစ်ပါတယ်ဒါအပြင်ဘလူတွေလှောက်ဆောင်မယ်ဆိုတာနဲ့ပတ်သက်ပြီးအသိပညာပေးတာတွေလည်းလုပ်မှာဖြစ်ပါတယ်ဒီလာမယ့်စနေနေ့မှာနော်မင်းထောင်ဌာနီဖက်မှာစာမွေးသွားပြည့်မယ်ဆိုလို့ရှိရင်အဲ့နော်ပြည့်နိုင်မယ်သွားမယ်လူတွေမသွားကြပါနဲ့ဘာဖြစ်လို့ဆိုတော့အဲ့မှာစာမွေးပြည့်ဖို့အတွက်လူတွေအများကြီးရှိပါတယ်ဟုတ်ကဲ့ဒါကြောင့်မလို့တော့နိုင်ငံခြားတွေမှာဆိုလို့ရှိရင်ဒီစာမွေးဝဲနဲ့ပတ်သက်တာတွေအင်မတန်မှသူတို့လေးထားပါတယ်တောင်ကိုရီးယားမှာဆိုလို့ရှိရင်ကလေးစာမွေးဖြည့်တဲ့အချိန်ဆိုလို့ရှိရင်လေရင်တောင်မှမပြန်ခိုင်းပါဘူးလို့ကျွန်တော်တို့ကြားရပါတယ်ဒီလောက်တောင်အရေးကြီးပါတယ်အလေးထားကြပါတယ်ဒါကြောင့်မလို့မိဘပြည်သူတွေကိုကျွန်တော်တို့တကယ်လို့ဒီအဲ့ဒီနေရာပေါ့နော်စနေနေ့မှာသွားဖို့ဟိုအရေးကြီးမလို့အဲ့ရင်အဲ့ဒီနေရာတွေမသွားကြပါနဲ့လို့ကျွန်တော်ပြောချင်ပါတယ်စနေနေ့အဲ့ဒီနေရာနားမှာနေတဲ့မိဘပြည်သူတွေလည်းအဲ့ဒီဒီအဆောက်အဦတွေနောက်သွားချင်းရှောင်ချင်းကြပါလို့ကျွန်တော်လည်းတောင်းဆိုချင်ပါတယ်
นะดามาเลยกะเลดิอายุยะยะเนี่ยซ้ําไว้พี่อ่ะဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ကတော့မေးခွန်းမရှိပါဘူးဒေါက်တာဒေါက်တာအနေနဲ့ဘာများမိဘပြည်သူတွေဘာများမှာကြာကျင်ပါတလဲဟုတ်ကဲ့ကျွန်တော်ပြောကျင်တာကတော့ကောက်ွက်ဆေးရောက်ပါပြီဒါကတော့တနက်ကဘာလုံးကတော့ပြောတယ်နော်ဒါဒီကောက်ွက်ဆေးရောက်လာတယ်ဆိုတာအလုံးဖြေလျှော့ခြင်းအတွက်အဓိကအဖြေပဲလို့ဖြစ်ပါတယ်ဒါပေမဲ့လည်းကောက်ွက်ဆေးဘလောက်ပဲရှိရှိအလုံးကတော့အချိန်ယူပြီးတော့အာကျွန်တော်တို့ကကြည့်ရပါတယ်စောင့်ကြည့်ရပါတယ်ကောက်ွက်ဆေးထိုးရတယ်အဲ့ကောက်ွက်ဆေးအလုံးလုံးတဲ့အချိန်ကြီးအချိန်ပေးရပါတယ်အဲ့လိုတစ်ခါထိုးလိုက်လို့ရှိရင်ဒီကောက်ွက်ဆေးအခန်းနာကိုယ်ထဲရောက်လာတဲ့အခါမှာကုခံအားတွေဖြစ်လာပါတယ်ကောက်ွက်နိုင်တဲ့အင်အားတွေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဘာပဲဖြစ်ဖြစ် new normal ဆိုတဲ့ဘဝနေထိုင်မှုအသက်ကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်အခုလောလောဆယ်မှာတော့ကျွန်တော်တို့လောက်အောင်မှာတော့တူးချင်းတူးချင်းစီရဲ့ကျမ်းမာရေးเนาะတတ်ရှင်အင်မတန်အရေးကြီးတယ်နောက်ပြီးတော့ဒီအဝတ်နှကောင်းစီးရလဲလုံးဝအရေးကြီးတယ်ဒါကကျွန်တော်တို့ရဲ့လက်ထံမှာရှိတဲ့เนาะကောက်ွက်စီးပဲဖြစ်ပါတယ်เนาะကောက်ွက်စီးရောက်နေပြီပဲလဲကျွန်တော်တို့ကဒီအဝတ်နှကောင်းစီးကို300ရာမှာဖြစ်ပါတယ်ပြစ်လိုက်လို့မရသေးပါဘူးဖယ်လိုက်လို့မရသေးပါဘူးကောက်ွက်စီးကကျွန်တော်တို့ကိုအရန်ကြီးပေါ့เนาะဒီယောဂလက္ခဏာမှာဖြစ်သွားအောင်လုတ်ပေးနိုင်ပြီမလဲကျွန်တော်တို့စီမှာဒီကောက်ွက်ယောဂပိုးရှိနိုင်တယ်အဲ့ဒီယောဂပိုးကနေသူများကိုပြတ်နိုင်ပါသေးတယ်ဒါကြောင့်မလို့လူတိုင်းလူတိုင်းเนาะဒီကရေးကြီးတယ်နှာခေါင်းစီးတန်းဖို့เนาะဒါကြောင့်မလို့အားလုံးပျောက်သွားအောင်ကြိုးစားရမယ်ဒါကြောင့်မလို့နှာခေါင်းစီးမတက်တဲ့လူတွေတွေးလို့ရှိရင်အချင်းချင်းသတိပေးကြပါတယောက်နဲ့တယောက်စေတနာထားပြီးသတိပေးပါเนาะเนาะမေတ္တာစိတ်ထားပြီးတော့သတိပေးကြပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့အားလုံးဒီလိုပဲမှာကြားချင်ပါတယ်မင်္ဂလာပါကျေးဇူးတင်ပါတယ်วันนี้คุณ